忘不了来了回，干嘛？什么美水包杜罗包炉，下罗撇阿，我阿阿格罗酒撇，伊尼阿刷格罗加巴苏，杜罗包包炉。
Mayambandi Tantara Wadadogado Mosanadaya Idrani Nadaha Pesatilam Amadiyama Shambaya Kavidom Yati Sinye Bepyo Chandaya Sansho Domu Naino Hayadriya Tanga Abjin Kogweya Aso Tombado Taranagongi Aduragawa Tutatale Matabe Tuzale Makhoe Amye Shamchini Tukeyale Mamave Amye Shamchini Lenyaele Mabyobe Sado Navado Tilato Miyako Tongzwa Chiento Kayu Sabiwa Gongi Shembaya Idam Eponya Odinya Pesayo Hadu Shambaya Haya Devi Jodhuti Ikamu Ikudhuti Tesalita Haya Mangu Paincha Tente Dignyinayndo Kodinyani Yaloi Yaujyam Gaumyado Adhavapangaundi Shivasipaya Adhavonalam Yaujyam Abhavadha Nandita Yakshya
မြတ်ဗုဒ္ဓသာသနာတော်နဲ့2563ခုလူလောဟကောစာတက်ကလေး1381ခုနှစ်ဥတ္တဝိမန္တဆောင်းလိုက်ရသည်ယတုလကိယော15ရက်ယတုလကွယ်ခရစ်နှစ် 2020 ပြည့်နှစ်ဇန်နဝါရီလ24ရက်ပုဂ္ဂံနေ့။ကောင်းမြတ်တန်ရာမြန်လာပေါင်းနှင့်တရားပြည့်စုံသည့်ညကြံကာလ။မွန်ပြည်နယ်ဘီလင်းမြို့နယ်တောင်စွန်းမြို့ဆက်ကလေးရက်ကျေးဇူးတော်ရှင်ဓမ္မတုဒ္ဒဆရာတော်ဘုရားကြီးအချီချဲ့၍သာသနာပြုတော်မူရာသာသနာမြေမြတ်မှာတွင်ယနေ့မြတ်ဗုဒ္ဓသာသနာတော်ကြီးကြီးညိုလေးစားမိကုအပ်တတ်ကြတဲ့ယနေ့ညရဲ့ဓမ္မဒါနအမတ္တဒါနကုသိုလ်ရှင်များဖြစ်ကြတော်သာသနာဒါယိကမကြီးတော်နန်းလွင်နှင့်ကိုယ်ကျော်တိဇတ်တို့အာရည်စု၍ကျန်ရစ်တို့ပိသစုဒေါ်နန်းလွေအထေဆိုင်မင်းလန်းမြို့မရတောင်စွန်းမြို့ကျော်ကျော်ဂူရီယိုပိသစုဘူတာလန်းမြို့မရတောင်စွန်းမြို့သာသနာတရားကိုအောင်ခန့်သာသနာတရားကမ္မမတ်သိင်္ဂီသာမောင်ကောင်းမြတ်ဟိမိသစုတောင်စွန်းမြို့သာသနာ့တရားကြီးဦးမင်းလွင်သာသနာ့တရားကပါဠိတော်ကတမ်းမြင့်မိသားစုဆရာကြီးရွှေဆိုင်ဘုဒ္ဓလမ်းမြို့မရဲ့တောင်စွန်းမြို့မိခင်ကြီးတော်ဖြူဖြူအောင်အာရည်စု၍မခင်ကြည်ကျူလင်းမဖြူပပလင်းမနှင်းဤဤနှင်းရွှေဝါလမ်းမြို့မရဲ့တောင်စွန်းမြို့နှင့်သန္တရတေကတိဥသိင်္ဂဝါယေဇူ၏သန္တရတေကမတိတောတိတ္တိမြေမိသားစုဘုဒ္ဓလက်မြို့မရဲ့တောင်စွန်းမြို့ထိုကောင်းမှုကုသိုလ်ရှင်များကဓမ္မဒါနအမတ္တဒါနပြုပေတော့အဟပုံညက်ကလေးကောင်းမှုကုသိုလ်ပြုပဲဖြစ်ကြသည်အလောသောမြို့သူမြို့သားနေသူနေသားကောင်းမှုရှင်တရားဓမ္မများစုဆောင်စုပေါင်းပြီးတော့စင်ကျင်းပကုဇော်ကြတဲ့ဓမ္မအကျဉ်းမြတ်ဝိရမြင့်မြတ်ကျေးဇူးဆက်အထူးဓမ္မပူဇာသဘင်ပြေတဲ့ပြဉ္ညာမြောက်သွားတယ်ဒါဓမ္မသဘင်ရဲ့ဒုတိယမြောက်မြတ်ပဲနော်အဲ့ဒီဓမ္မသဘင်ဒုတိယမြောက်မြတ်တရားနဲ့ကျေးဇူးဆက်ကျေးဇူးပြုကိုရတော်ဝင်နဲ့ကြည့်ရောက်လာတဲ့ဘုန်းကြီးတို့ဓမ္မသဘင်မှာအနန္တကျေးဇူးတော်ရှင်ဖြစ်တော်မူပါသောဓမ္မဒုဒ္ဒဆရာတော်ဘုရားကြီးဤအနန္တကျေးဇူးကုံတော်တို့ကို
Jiman koyo jinyo puzo do apshin lagao. Tene dhanara yigo besya dhamma natana do apshin. Shinyo thaupa durani jati alondo kamushin dhikarama miya a jizu sa do apshin lagao. Dhamma dhanwe ganyan yata duwa naimba si chin ajunga yiwe biro. Hoja naja jinyo jambo ya yuiche thare teyaro ye gong singa. Ero teyaro ye gong singa lima jinyan deke ma. Hojiro ye shima nauno ji. Ashinyana lingara nauda siya robaya. Achimba lala yubiro diya wadwane. Nanai? One or two? Nanai? ตัวชื่อเป็นผู้หญิงนะเออน้องๆนี่ตัวอะไรกันเนาะโดดอะไรออกมาเลยประเทศไทยมีอยู่ในเนี่ยฮอดตัวเลยแม่ทีมาเลยเนาะแต่ว่าจะฮ่าฮ่าเนี่ยฮัลโหลเออน้องๆนี่ตัวอะไรกันเออเดี๋ยวจะจ่อยๆเลยฮอดตัวเดี๋ยวพวกนี้ก็ถ้าอยู่อ่ะลูกมาเพื่อตัวคุณยิ่งมากเช่นนั้นฮัลโหล เออพ่อยี่โลกอันยิ่งกะลีหอบไปไม่ไปได้เป็นอะไรเส้นเดียร์ละสุดท้ายเราได้เสียเราชิมันนานาอยู่เชียงยูบีโร่หอดตัวเดียร์ดีกว่าเราเล่นยาวกับเรื่อยๆอาเชียงก็ทัดดูยามันละช่วยลายยามันละทัดดูว่าเบียโอ้น่าดันเลยละดูเลยบาระ ตัวเมียเดียวว่าเรื่องดวงละเรื่องเดียวมันอะไรอะไรกูแล้วนี่ก็ส่งเจ้าแม่ส่งยิ่งบีกเรียนยังกันดูแล้วบุกมาหน้ามาหัวเลยเอรีเอชีเมื่อเราดองกงทะเลบังมาหัวเลยเอรีเอชีเท่าเจ้าหน่วยกุยมาดูหัวเลยแล้วกูมวยยังนี่กันเนี่ยเป็นกูมาเลยมันนั่นยังเนี่ยนั่นแสงอะไรนี่เนี่ยคนยิ่งรู้มาคุยใจเนี่ยก็พูดผิวมาหัวเลย นั่นเสียใจนี่เนี่ยเมมบูมาหัวเมนั่นเสียคนนี้เนี่ยต้องวิ่งมาหัวเมอะไรก็อาจจะนั่นเสียเสียงของคนนั่นเสียกูจูบเองก็เป็นกูเนี่ยต้องชอบไปเนาะเออเราต้องการมีอะไรเนี่ยก็ส่วนยิ่งมีอะไรดีลูกเจนี่เราดูมีอะไรนายว่าลีดังงานเนี่ยเราหอบไปเราเสียงเสียงพี่มาแล้วสิ่งกิลิสิ่งเนี่ยไม่ได้เลยอ๋อมาดีว่าอุบัยอะไรเสียงเสียงอะไรเราโอเคไว้เนี่ยเป็นเรื่องมันต้องคิด ดูกันไปนักบุรีก็จะกันนะว่าเลยอายุยืนนี่มันรู้สิ่งสิ่งต่างๆรู้เยอะแล้วเออเราเป็นนายหัวเบี้ยทำยังไงเราไม่รู้ทุกคนอากูเล่าเรื่องแล้วมันก็ยังดูเรื่องคนละเรื่องเสียเราไม่เนี่ยเป็นเช่นส่งจุยอะไรไปอะไรอีกไงเอาได้เช่นไม่รู้คนสั่งอะไร เจ้าดีดีจะจับโยนลงมาใครได้ส่วนยามีใครได้บางยี่โร่สิ่งมีโร่ลูกยันเลยส่งดีจ้าเลยธรรมะตบเบมาบางยี่โร่พอจะบุยเวดานเลยที่อารมณ์ดีกว่าจินยาเบมเองเอาด่าด่ามีเด็กก็เด็กก็นิกเกสานะก็บาลีโร่อัตตะก็ตาปกิณก็นิปัตโตมาลาชีเร สันดาเกณฑ์ริษัทดอกอชิคันตาลาเซฮอจ่าอัตโตปัญโยเซนเชนดังอเมียเดียดีนารอปีเดียห์มองยูโรกรอกนี่เอ็มสกายเนชีเรจุลุเจียนนับบุรุษนับบุญจัลเลมเนสกายนักกะตะลากุนนัจเจนอเอริเดียมีเรนด้วยนับบุระ นับวิญญาณจะใช้ยังชีวิตได้ปะที่เดียวเขาบุญยืนลาบาร์เรซูมานับวิญญาณตัวพี่บีเดตัดอะไรได้จิตุเลติไรต์มานับวิญญาณปกุฏิมาดีละห้ามยากีเบนั่นคือฮอลุยาเรนนับวิญญาณปกุฏิมีอะไรก็ได้นับวิญญาณทั้งหมดปีกเรมันนี่ก็นี่กันยังละอะไรเดียร์ลาดีเรสกันยังละคนยิ่งจะได้มีอะไรก็ได้ก็ได้ก็ชอบ เสียเราเรียกเรียกเนี่ยก็เสียเราเรียกลาเรียกสกายเนี่ยก็วิ่งรถน่าไล่เลย
အဲ့တော့ဒီနေ့အလုံးဉာဏ်နဲ့ဆွေတော်မျိုးတော်များနာယူကြည်ညိုခွင့်ရမယ်တရားဒီဗာဒရားများလည်းမေးရင်အလုံးပြန်မှတ်မယ်။တန်ရောစေရှင်းတန်တရားတော်ဗာဒရားလည်းတန်ရောစေရှင်းတန်တရားတော်ဒါယံဒီတရားတင်နာတော်မဟောကြံသေးမီမနာကြသေးမီမှာတရားတော်ပိုင်ရှင်ဖြစ်တော်မူသည့်သုံးလောကထွက်တင်ဘုရားရှင်တော်မြတ်ကြီးသဗ္ဗညုတဉာဏ်ဆွေရသုံးရတုကိုအာယုန်ယူကြည်ယူရှိခိုးလိုက်ကြပါဦးစို့အလုံးလည်းအုပ်ရှိမြတ်စွာဘုရားကိုစီကုန်းကအာယုန်ယူကြည်ယူတယ်ဇာနေတပ္ပမဇနတိတေတိတပ္ပဘိယနယဇာနေတပ္ပမဇနတိတေတိတပ္ပဘိယနယယသဗ္ဗညုတဉာဏေနဝန္တေတံဉာဏသမိကယဓမ္မကတရဏတကုသိချချက်နာဝဉ္ဇပြတိဒေသကထောတိအရှင်ဘုရားရှင်တော်မြတ်ကြီးသည်သဗ္ဗညုတဉာဏိနအပေါင်းကုန်အကြောင်းဆုံးလင်မအမဖြစ်သောသဗ္ဗညုတဉာဏ်တော်ဖြင့်ဇာနေတပံသီဆယမြာညိယတရားကိုပါရဏတိသောသကုံစင်သိမြင်တော်မူအပ်၏တေတိတပံမေယောပြလပွဲအနယေသိဏ္ဍဂရိမြေဝေနေတွေစံဒဣဇာတယကုလေပါရဏတိသံသကုံစေတိမြေတော်မူအပ်၏တัญญကသမိကတိစေယမန္တမြတ်တရားလုံးစုံကိုလည်းကုန်သည့်စွမ်း၌ဘေဘုံမနိတရားဝါယမဆူရေဩဘုံဟောဒီကိုလည်းပဲအကုန်သိစွမ်း၌ဝိညာဉ်မြတ်စွာတတဝါရောယေလိုစံဒံဣဇတိယကိုလည်းအကုန်သိစွမ်း၌သဗ္ဗညုတဉာဏပိုင်ရှင်တို့ရဲ့ရှင်ကိုယ်တော်မြတ်ဤကိုအာအနေဝတမိမကရုဏာယေမငိမ့်ငိမ့်တသိမ့်သိမ့်တောင်းအရှိကုန်တော်ဘုံမြောမဝဥတော်တလိုက်ပါဤမြတ်စွာဘုရားဟလိုရဲ့နဲ့ဆရာမျိုးလိုမြန်မိမိတို့ချမ်းသာမြတ်တတ်သောဣရိယာပုပ္ပလိမြတ်ကိုစီကိုငါထားရှိပြီးတော့တရားတော်ကိုလွတ်လွတ်လပ်လပ်ချမ်းချမ်းသာသာနဲ့နာယူကြည်ယူနိုင်ရပါပြီ။တင်ပလင်ခွေနိုင်ပြီးတော့နာမအစစ်ပြေနိုင်တဲ့ပရိသတ်တွေအတွက်လည်းပဲတင်ပလင်ခွေအနေထားလေးပြုတ်ပြီးတော့နာကြားဖို့ကိုကြီးတို့ခွင့်ပြုပါရနော်။ပြန်ပြောပြိလိုက်ဒီကရိညာဟောမဲ့တရားပါတရားရတယ်ဇတ်တော်အဖြစ်ပြောရင်စန္ဒကိဉ္စီဇံပါဇတ်တယ်စန္ဒကိဉ္စီပါပါ
အဲ့ဒါဆန္ဒဂိဏ္ဍီဇတ်တော်ဟောမယ်လို့ဆိုလိုက်တော့တချို့တချို့တရားနာဆွေတော်မျိုးတော်များချောင်းချလို့တညဝေယုံနဲ့နှစ်ပေါင်း900အလွမ်းမပြေငုကြွေးခဲ့ရတဲ့ဂိဏ္ဍရာများလားလို့တွေးကောင်းတွေးကြနေတယ်မဟုတ်ဘူးပြိတ္တေနော်ချောင်းချတဲ့ဂိဏ္ဍရာကဗန္လာတိယဇတ်လို့ခေါ်တယ်။ဘာဇတ်လဲ။ဗန္လာတိယဇတ်နာဘူးလား။နာဘူးလား။လုံခဲ့တဲ့တနေ့ကျော်ကဟောဒီပလင်မှာဘုန်းကြီးဟောသွားတာကိန္ဒရာချောင်းချဆိုတဲ့တရားဗန္လာတိယဇတ်။သူတို့မမ်မိုရီဘယ်တော့ကောင်းတယ်လဲဆိုတာကိုသူစမ်းကြည့်လိုက်တာမနာဘူးပါဘူးခင်ဗျာ။အော်စရာပဲနော်နာဘူးလားဟောဖြေမပေးရတော့သိတယ်တို့သိတယ်တို့သိတယ်နော်ဗန္လာတိယဇတ်ဆိုတာကောသလဘယင်မင်းတရားနဲ့မန္လိကဒေဝီမိဖုရားတို့ဇနီးမှန်မှန်အိမ်တော်ကြီးတွေမပြေမလည်ဖြစ်ကြတော့သောလောကဒေါတာသဗ္ဗညုမြတ်စွာဘုရားကိုတော့မြတ်ရှင်နန်းတော်ကြီးရေကိုရတိုင်းကြွပြီးတော့ရင်ရစိတ်ငြင်းချမ်းရေလုပ်ပြီးတဲ့တရားဘာလုပ်ပြီးလဲကျောင်းကျလေးထရှင်မစွာကတညယုံသာกว่าကြတာကိုကောနယနေတရောက်လေအောင်ဝဲရင်လေရတတတတလွမ်းအပ်တလည်းဘယံကျင်းပံပြန်ပြန်ခောက်တဲ့သက္ကင်ပြန်ပြန်ယုဒတိန်မို့ကိုကြွေးဘူးလည်းစသည်ဖြင့်ဗလာတိယပြောအပိုက်ကမ်းမှာဆွတ်ထားတယ်။ဒီအတိဟောကြနာကြကြီးညိုကြရမာကတော်ဝင်သူကိန္နရီပရိသေယိဘာဝလေးအမယကိန္နရီမတိသမုလတော်လေးဝဆရင်ဝင်တဲ့အမျိုးကောင်းသမီးလေးဦးဘယ်နဲ့ဦးလေးဦးပါဗျာအဲ့ဒီအမျိုးကောင်းသမီးလေးဦးတို့ဟာသူရဲ့ကင်ပွန်းလင်းရောက်ကြတဲ့အပေါ်အလုံးတရားသစ္စာဆောင်ပြီးအကျဉ်းသာကြီးရဲ့ချစ်ခရီးပေါ်ရဖြစ်ခဲ့ရပါလေဖယားဒါဆိုရင်ဒီနေ့အစန္ဒဂိန္ဓရိဇသောနာကြွကိုရနေတဲ့တို့အမျိုးသမီးပြိဿတွေရလဲသူ့ကိုနမနာယူသူ့ကိုအာကြအတို့ယူပြီးတော့ဩတို့များလဲသူ့လို့ဖြစ်ရှင်လိုက်တာဆိုအဲ့ဒီကောင်းရတဲ့စိတ်ဓာတ်ဒီနှလုံးသားလေးကိုဝင်သွားတယ်ဆိုရင်ကိုပြိဿရဲ့ဘဝဟာတန်ဖိုးမရှိဘူးလားဖြစ်အောင်ကြိုးစားဖို့တော့လိုတယ်နော်ဒါဆိုရင်ဒီသတ္တဝါဘယ်သူအကြောင်းပြုဟောခဲ့ပါလဲဆိုရင်ယံသောတရားအကြောင်းပြုဟောပါတယ်ဘယ်သူအကြောင်းပြုယံသောတရားအကြောင်းပြုပါဗျာခေါ်တဲ့နိဒံကွေကွင်းခွဲခွာပြီးလာခဲ့ရတဲ့မောင်တော်မြတ်စွာဘုရားဘုရားတော်ပေါ်လာရတော့လွမ်းစိတ်တွေကိုလွမ်းမောညာလွလွမ်းသောတန်တလွမ်းဘဝနဲ့ယင်ကခံစားရတဲ့ဝေဒနာကိုပါရမီဘဂဝါရဲ့ဓမ္မသေးကြအောင်ဖြည့်ရှာဖို့ကြီးညာပြခဲ့တာသူဆုံးတွဲလျံမောင်နှံငတ်တော်လက်ရမြန်ဝဲအသက်အနှင်းချစ်ချင်းဘွဲ့သည်ကြည်နုမြတ်တဲ့ချစ်ရမြတ်တသမိတမြင့်ကြီးပါမောင်တော်ဘုရားရတော်ရရမြင့်တဲ့ဒီရှင်ကြီးတည်းမြင့်ကြီးသွင်းသွင်းစီးပြီးတော့ကိုကြီးကလျှောက်တော့သောတာဂတောတေဝရရှင်ကိုတော်မြတ်ကနမတော်ရတော်ရသောတာရရင်မှာပြုလို့လွမ်းမှုရိဆွေမနေပါနဲ့ဒေနမရောယခုဘဝမှာသာမောင်ဖယားအဘသစ္စာဆောင်သည့်အကျဉ်းသာကြီးရဲ့ချစ်ခရီးဘောဖြစ်ခဲ့တာမဟုတ်ပါဟောကိနေကိနေရ
ရှင်းစင်ကလည်းယခုလိုပဲသစ္စာဆောင်သည့်အခြေအကျကြီးကိုဖြစ်ခဲ့ဦးပြီလို့ဒုတိယယောဂတိရွှေပြီးတော့ရလို့နှယက်မြတ်တော်နေနိုင်စန္ဒဂိနရဇာတကံအတိရှိကမြတ်တဲ့ဇာပြင်ကျင်နာခဲ့ကြဘုံဘုရားရဲ့စန္ဒဂိနရဇာတော်ကြီးကို အရေတေယေရောရေယောဂျေဇုသတ်တော်အနေအပြင်ဟောကြံမြေဘောဆုံးမတော်ဘုကေပါဝေတတိအာမေနအဒီတေဗရဏတိယံပြမတတေရိဇကရေဒီမာတတော်ဟိမဝန္တပရေတိ ကိန္နရယောနိယံနိဗ္ဗတိသနနမသပရိယအဒီတေကေဝိသရေကကလာလုံးကဗာရဏတိယံဗာရဏတိလိုကိုရွှေတိုင်းပြေဝယမနတိကျဝရပယိတိရိဇံကရေတိတိုင်းပြေအုတ်ချုပ်မင်းပြုလို့သိရှိသောဟောလုံးရဲ့ အတေဝိသရှေကကလာလုံးကဗာရဏတိလိုခေါ်တဲ့တိုင်းပြည်ကြီးမှာတိုင်းပြည်ကဗာဝနဲ့ဗာရဏတိပါဗျာယမနတပယင်ကြီးစိုးစံအုတ်ချုပ်ပြီးတော့မင်းလောက်တော်ပူနေတဲ့အချိန်တိုင်းပြည်ကဗာရဏတိအုတ်ချုပ်တာကယမနတပယင် ဟုတ်ချုပ်တာညဇောမေအလောတော်ကိန္နရဘဝယတောတရားလောကကိန္နရိမေဇက်ဝကလိမကေညာနော်ဟုတ်ပါဗျာရှေလယောအကပြိဝယနိုင်ရာဇပြမတ်မင်းပြုလသောလောင်းမြတ်ပါရမီလူလေးသိကြောင့်ဂိဏီဇာတိဖြစ်လာရည် တောင်ဤမဝဇကသနိုင်ဝန္တာရှင်ပြနေလာကြသည်စန္ဒဂိန္ဒရိဇ္ဇဥတီမဂိယံဤရွှေပေါင်းဤနှင့်အောင်သည်စောချွရူရာမုယသောမြတ်စွာကမြေကြဝေလာရှိမဲ့သောကစန္ဒဂိန္ဒရာဖြစ်စဉ်ကဝေ စန္ဒတံရေကောင်းစန္ဒမောင်းနန္ဒမယောလယံပတိစန္ဒဂိန္ဒရိနတ္တပိနှင့်ချစ်ဒီစကဲပြောကြတွဲ၍တေဝဝိစန္ဒနာမကေရသတ္တပပတိဝသိန်သူတေဝဝိဒုနဝုရောတိစန္ဒနာမကေစန္ဒကြည်သောရသတ္တပပတိဝေတောင်းကြီး၌ ဝါဒိန်သူနေတိုင်းကြလေကုန်၏အမြတ်ကောင်စင့်တောင်းပန်နေသည်မမေနမပြည့်စင်ကဝယ်အလိုက်ခြင်းကြီးကြီးစင်သာလက်တင်ရှာတော်တူလက်တွဲ၍မြရေမြရောင်စန္ဒတော်ကိုရွှေရဝေယဝလဆောင်သာဒုတော်တိတ်သာယထာနိုင်ရကုန်၏ ဝိသနာတောင်ယမမောင်းနန္ဒဘောပျောပွဲဝင်လို့ဂျင်နာယုယနေကြတဲ့ဘာလုပ်နေကြတာဂျင်နာယုယနေကြတာပြောဘာလုပ်နေတာဂျင်နာယုယနေကြတာဗျာစန္ဒဗဗရဝါဒိတောကိင်္ဂရဝုဒ္ဒရတသမယနောတရိတဝပပတိယဝဝတ္တနိနိဒဂသမယေဩတရတိ မန္တန်နရိစယံမြို့ယေတိရာကြည်ပြညိုရင်ကိုယ်မမောင်းတို့တိတော်မှာမြောင်စည်းသွဲမိကရွယ်လျက်မောင်းမဲနံမှာတက်ခဲ့ကြ၍မြအယောင်နဲ့မြေတရင်ဝယ်ပြန်သိကြရွတ်ဘူးကောင်းလို့မောင်ငကံတုံမဲလန်းတုံနဲ့ပန်းလုံးပန်းဝပန်းတဲ့မို့ဖြင့်နတ်လို့ဆန့်ရွှေတတ်မှတ်ကြွေ၍ ညဇောမေအလောသာသနာကိဉ္စီယဘုရင်ရေသောရယာလောသနာကိဉ္စီရှိမ့်ကြီးကြီးယုံမောင်းနှံဆုံးတော်သည်
Waduh iya wadimu
ဒါနိဂန်ကတော့ဖြည့်ပြည့်ကလေးသွားပြီးတော့ပဋိစ္စံနေတတ်တော်ချုံဝဲကချောင်းကြီးလိုက်တော့အကမေးဖို့ဆိုမြင်းညာကိုဆက်ကဆက်ကတက်လာတော့လူတော်မင်းကြီးတော့ကလေးပြန်ကြီး
တဲ့မှာလွန်တရားသာယာကျုံနေတဲ့ပေးသက်ခြင်းပြီးဆိုတိမုံနေတဲ့အတန်ကြီးကြားလိုက်ရတော့စိတ်ကျအော့အော့သွားတယ်ပြိတ်ဘာဖြစ်တော့အလုံးကြည့်ပါရလိုက်တာကြည်သူစရာကောင်းလိုက်တာဟောစရာကောင်းလိုက်တာဒီတော်ဒီညာဒီကနေမှာဟောရဝကကငါတယောက်ကရှောက်သွားရခဲ့တဲ့ကျင်းငါသာရကတို့ညူသာကလွယ်ပြီးတော့ပါတော်မမကြခဲ့ဘူးတဲ့အခုကြံရတဲ့အတန်တွေရပေကားတဲ့အတန်များပါလိမ့်မင်းမုတ်ဆုံးကဒုက္ခသူပြိဿရေဟိမဝန္တတော်ကြီးရဲ့ရောက်နေတယ်လို့မထင်ဘူးတဲ့ဟောတော်ရိနာတပြေမဟာသုတ္တသကလက်ပြုတော်ရဲ့နန္ဒဝန်နှခုယင်းကြီးတဲ့ကလက်ဆောင်တဲ့မြတ်လားမိမုတ်စုစိတ်ထဲမှာထိမှန်မှားသွားတာပြိတ္တာအပြည့်သွားတယ်သူကသူဟိမဝန္တတော်ကြီးရဲ့ရောက်နေတယ်လို့မထင်ဘူးတော်ရိနာကိုသူရောက်နေတယ်လို့သူကသူထင်လိုက်တာနော်အဲ့ဒါနဲ့ကြားရတဲ့အသံတရားဘယ်ကလာတဲ့အသံတရားပါလဲလို့တိလို့ရေးတဲ့ခြေကလေးဘွားဘွားလင်းသွားပြီးတော့ချုံွယ်ကလေးတစ်ခုကနေချောက်ပြီးတော့ကြည့်လိုက်တာပြိတ္တာဘာလို့လိုက်တာသုံးကြည့်တော့ရာဇာတိကိန္နရေကိန္နရိယဒေကိန္နရေဒေသဝါကိန္နရိယပฏิပတ္တစိတ်တော်ဟုတ်တော်သောရာတို့ကရဏိမိသည်ဒိဋ္ဌိကရေတို့ကိဉ္စီကိဉ္စီအတို့ကိုဒိဋ္ဌဝါမြင်ရ၏ကိဉ္စရိယကိဉ္စရိမလိ၌ပฏิပဒစိတ်တော်တဝနိတ္တဆွဲလန်းသောစိတ်ရှိသည့်ဖြစ်၍ပထမအတန်ကြာရလို့စိတ်ဝင်စားသည်ပြီးတော့မှဘေကတာရဲ့အတန်များပါလေလို့ကြည့်လိုက်အဘွေရဤဘုံမှာကောပြညူကိုလက်ကလေးတစ်ပတ်ရှာပြီးတော့ကနေတဲ့ဂိဏ္ဍိမေလက်လာကလေးမြင်လိုက်ရတဲ့အခါကျတော့မင်းမုတ်ဆိုစိတ်ထဲမှာနှစ်သက်ဆွဲလန်းသွားတယ်ပြိတ္တိဘာဖြစ်သွားဘာဖြစ်သွားလဲဒါကြောင့်မိမယောက်ျားနဝုဒ္ဓရောနပါကြိုက်ကြောရူပါယုံကယင်းဆာ၍ရာဂံကဘာသာမြေပွား၏လို့ဒီလိုဆိုထားတယ်နော်လောကမှာမျက်စိကိုဖွင့်နားကိုစွန့်ရမယ်ဆိုတော့ညာလည်းပဲပြိသိမျက်စိအဖွင့်မတက်နားအစွန့်မတက်ရင်ရာဂရီဝင်လာတတ်တယ်ဘာရီဝင်တတ်မယ်လားသာယောသက္ကုမဒိသရူပိသဥပ္ပဇ္ဇတိသက္ကုဝိညာဏံမြင်သည့်စိတ်ဖြစ်ဖို့အတွက်အကြောင်းနှမျိုးရှိတယ်လို့ပရိစ္ဆေသမုပ္ပါဒ်သုတ်တံဒေသနာကပြထားတယ်ပရိသတ်အကြောင်းကလည်းမျိုးနံပါတ်၄ကသက္ကုပတာဒနံပါတ်၄ကရူပယုံအိသံဥပဒါရယရူပယုံရဲ့အကြောင်းတရားတစ်ပါးတိုက်ဆိုင်လာတဲ့အခါပရိသတ်ရေပါပြတုံးဆိုရင်မြင်သည့်စိတ်ဖြစ်တယ်။ပါစိတ်ဖြစ်မြင်သည့်စိတ်ဖြစ်ပါဗျာ။ဒါကတုတ်တံသဘော။အဘိဓမ္မာသဘောမှာတော့မြင်သည့်စိတ်ဖြစ်ဖို့ရအကြောင်း၄မျိုးလို့ဒီလိုပြောတယ်ပရိသတ်ရေနော်။နံပါတ်၁ကသက္ကုပဒါရနံပါတ်၂ကရူပယုံနံပါတ်၃ကအာလောကအလင်းယံနံပါတ်၄မနတိကာရနှလုံးသွင်းဖို့ဘာနှမျိုးအဲ့ဒါကအဘိဓမ္မာသဘောဘယ်ရလားဒီနေရာမှာသုတ်တံသဘောနဲ့ဘုန်းကြီးတို့ပြောတယ်နံပါတ်၄ဖြစ်တဲ့ဇဂုပင်္ဂရရဲ့နံပါတ်၄ဖြစ်တဲ့ရူပယုံရဲ့အဲ့ဒီအကြောင်းတရားတစ်ပါးတိုက်ဆိုင်လာတဲ့အခါပရိသတ်ဤပါစိတ်ဖြစ်တယ်မြင်သည့်စိတ်ဖြစ်တယ်။ဘာစိတ်ဖြစ်။မြင်သည့်စိတ်ပါဗျာ။ဘုန်းကြီးတို့မေဖို့နေတခုမိတခုထုတ်နေတာပရိသတ်တွေဓမ္မယုံကြီးနဲ့ဗိမာန်ကြီးနဲ့အပြည့်တော့ထွက်လာတဲ့အတန်ကခွန်ကြီးတယ်လို့ရှိတယ်။အတော်ကြီးနေရာကောင်းတဲ့တရားပွဲပဲနော်။ဒီချိန်မှာလေအရှင်မြတ်အဖြစ်ရှင်ဆုံးဆန္ဒလေးမိမဘုရားတို့ကြွရောဟိုမှာကိုစားဝယ်ကြီးတိုင်းတယ်။သူစီကနေခေါင်းတလုံးတော့တောင်းပြီးဟောဒီပရိပေါ်မှာတဏှာကြီးတော့ဘုန်းကြီးခဏလေးပြေးလိုက်ချင်း
အဲ့ဒါတော့ပြန်မနေတယ်နော်ဓမ္မဂရိကဘုန်းကြီးဆိုတာပြည့်စက်ရဲ့အတိုင်းကိုအာယူပြီးတော့မှဟောရတယ်အခုဒီမှာဘုန်းကြီးတို့ဟောနေတာဒီစိတ်ထဲဘလို့ဖြစ်နေလဲထင်တယ်ကိုကကိုယ့်အတန်ကိုအာမရလို့တင်းလိုက်ဆက်ပြားကဘာလို့နေလျှော့ချလိုက်ကိုကတင်းလိုက်ဆက်ပြားကလျှော့ချလိုက်ပြည့်စက်သွားလာတဲ့အတန်ကဘုန်းကြီးတန်းလို့ရှိဩငါနဲ့ဒုက္ခပဲဦးစားပါရင်ဟိုလူရှင်တော်တွေပြောသလိုပဲငါပြန်တော်မူရှင်စိတ်ကောက်ပေါက်လာတယ်ဆိုတဲ့အတိုင်းပဲသတိရကလည်းဘုန်းကြီးကောနေတယ်အတန်ကောက်လို့ကောနေတယ်ထင်လားတော့မသိဘူးကိုကကိုယ်တန်ကိုအားပြလို့ဘလုံးကိုတင်တာသူကကြကြနေတယ်ဆိုတော့တပြင်းနဲ့မိုက်လက်ယူကောင်းနေရောက်တော့ပဲတို့ကမိုက်ကြည့်လိုက်တော့လေကိုယ့်ရဲ့တလက်မလောက်မြင့်သေးတယ်နော်ကိုရဲ့တဲ့ကြည့်ကြည့်ပြောပါပဲလေဘာစိတ်ဖြစ်မြင့်သေးစိတ်ဖြစ်အိသံဥပါဒရရဲ့ရူပယုံရဲ့မြင့်သေးအကြောင်းတရားသုံးမျိုးပေါင်းစုံလာတဲ့အခါကျတော့ဖတ်ဖတ်ဖြစ်တယ်။ဟာဖြစ်တယ်။ဖတ်ဖတ်ဆိုတာတွေ့ထိစက်ွယ်ဘိတ်တဲ့သဘော။ဘာသဘော?တို့ပြိတ္တရှောက်သီးတွေမယမ်းသီးတွေသီးသီးတွေကိုအခွန်တော့လီးခုတ်ပြီးတော့မှဇလုံးကြီးထဲမှာထည့်ပြည့်တဲ့ကအဲ့ဒီလေကိုငပိတွေငပြာရည်တွေငြုံပြီးကြမ္မုတ်တွေထက်ပြီးလို့ရှိရင်လက်နဲ့ဖြစ်ဖြစ်ပြီးအောင်နဲ့အဲ့ဒါကိုစားနေတဲ့သူကိုမြင်လိုက်ရတဲ့ပုဂ္ဂိုလ်ဟာပြိဿရည်သူကိုယ်ရယ်စားရတာမျိုးမဟုတ်ပေမဲ့အဲ့ဒီပုဂ္ဂိုလ်ကိုမြင်ရင်လည်းပါဇက်တဲ့ဘာတွေဖြစ်လာပရည်တွေဖွက်ပြီးတော့သွားတယ်ကျိမ့်မလာဘူးပြောရင်တော့တို့သိရကြတယ်နော်အဲ့ဒါလိုအဲ့ဒါလိုအဲ့ဒါဖတ်ဖတ်ရဲ့တွေ့ထိဆက်သွယ်မှုသဘောကိုပြောတယ်ဒါကြောင့်မိမအထကရာတိကဆရာကြီးမြတ်ကဘုဒ္ဓတိတိဖတ်တော့တောယံဘုဒ္ဓနာလက္ခဏောလို့မိမတိကမှာဖွင့်ပြတာလေဖတ်နာရဲ့တွိတိဆက်တွေ့ဖို့ကိုခုနကဥပမာနဲ့ပြတာမယ။အဲ့ဒီဖတ်နာကနေတသိတ္တိကြီးလိုက်တဲ့အခါကျတော့ဓမ္မနိယာမသဘောအရာဖတ်ပပစ္စယပါလာတယ်ဝိဒနာပါလေလေခံစားမှုသဘောပါသဘောခံစားမှုသဘောပါဗျာအဲဒီဝေဒနာဆိုရင်နေရာမှာလည်းပဲဒုက္ခဝေဒနာကောင်းတာလည်းရှိတယ်ဒုက္ခဝေဒနာမကောင်းတာလည်းရှိတယ်တဲ့ပြိတ္တယအမှန်ကဝေဒနာရဲ့သဘာဝကခံစားရုံသက်သက်ကလေးပဲတော်ပေါင်းဗျာကောင်းမကောင်းဆိုတာကတော့ခံစားသူရဲ့တဏ္ဍာမှာဝိပ္ပလာကကြောင့်ကြောင်းသွားတာပဲ။မယ။အာယဝေဒနာကလေတသစ္စကကြီးလိုက်တဲ့အခါကျတော့ဝေဒနာပစ္စယတဏ္ဍာပါပါလေ။တဏ္ဍာပါပါ။နှစ်သက်မှုတဘော။ဘာတဘော?ဣဒိယတနာဆိုတဲ့နေရာမှာကာမတဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍတဲ့တဏ္ဍဘာ၃မျိုးအကျင့်အပြည့်တဏ္ဍ၃မျိုးနော်အဲ့ဒါကိုအကျင့်ပွားနိုင်တော့တဏ္ဍ၃တဏ္ဍတိဒကအာဂတံနဲ့မြောက်တဏ္ဍအစိတ်တရားရှိဖြစ်လူမာယောကောရဇောရေကာမတဏဘဝတဏဝိဘဝတဏဆိုရယ်တဏ္ဍ၃ပါးကိုမြောက်ပွားလိုက်တဲ့အခါကျတော့တဏ္ဍအစိတရားရှိတဏ္ဍအမျိုးပေါင်းဘယ်လောက်လဲ108မျိုးပြိတ္တမှန်ရလားမှန်ပါဗျာအဲဒီတဏ္ဍကရေတသိတ္တကကြီးလိုက်တဲ့အခါကျတော့တဏ္ဍပစ္စယဥပါဒါနဘာပါလိမ့်ဥပါဒါနပါနိဒယကဆွဲလမ်းမှုဖြစ်လာပြီ။ဘာတွေဖြစ်လာလဲ။မယလား။ဥပါဒံဆိုရဲ့နေရာမှာလေကာမုပါဒံဒိဋ္ဌုပါဒံသီလပါဒုပါဒံအတ္တဝါဒုပါဒံဥပါဒံဘယ်နှမျိုး ဒိဋ္ဌုပါဒံ နိဒယကနေဆွဲလမ်းမှုတွေဖြစ်လာပြီဆိုမှတော့ပရိသတ်ကြီးပန္နရာရှေ့ပြီဗော။ပြန်ပါဗျာ။မယလား။ဒါကြောင့်ဒီလေဘုန်းကြီးတို့ကတော့ဟောဒီသံဃာမှာတမျိုးနဲ့မျိုးပြီးတော့ရှေ့ကြာနေလာခဲ့ရတာပြိဿရေသူများအပြစ်မဟုတ်ဘူးတော့သူများပြစ်ဟုတ်ရဲ့မဟုတ်ပါဘူးဗျာ
မျက်စိအဖွင့်မတက်နားအဆွင့်မတက်ခဲ့တဲ့ကိုယ့်အဖြစ်ပါပါသူများအဖြစ်တည်နေဖို့လိုသေးလားလိုပါဘုရားဘာမတင်တဲ့ပြိတ္တမှန်ရဲ့ပါပါဘုရားအယုပါရဏတိတစ္ဆေတကကြည်လိုက်တဲ့အခါကျတော့ဥပါဒနာပစ္စယဘောဟောဘဝဖြစ်လာနိဒယကဆွဲလန်ဆွဲလန်ရာကပါရီဖြစ်လာတယ်ဘဝရီဖြစ်လာတယ်ဘဝဆိုတော့ကမ္မဘဝဥပပတ္တိဘဝဟုတ်မှန်ရလားဒါယဒီနေ့ဘုန်းကြီးတို့သရဝတ္ထလောကသန္တရာရှင်းနေကြတယ်ဆိုတာပြိဿယေသူများရဲ့အပြည့်ဟုတ်ရဲ့လားဟုတ်ပါဘူးဗျာကိုကိုယ်ရဲ့မျက်စိအဖွင့်မတတ်နားအဆွင့်မတတ်ခင်လို့ဗျမှန်ရလားဘဝကနေပြစစ်တဲ့ကကြီးလိုက်တဲ့အခါကျတော့ဘဝပစ္စယဇာတိဟောပဋိသန္ဓေဒီဘဝတစ်ခုထပ်ဖြစ်တော့တာဟုတ်တယ်မလားဒါဆိုရင်အဲ့ဒီဇာတိလို့ခေါ်တဲ့ပဋိသန္ဓေဖြစ်လာတာပြိဿယေဟောကြီးတို့ဓမ္မစကြာဒေသနာတော်နဲ့ကြီးလိုက်တဲ့အခါကျတော့ဇာတိပိဒုက္ခတဲ့ဇာတိရရဲဆိုတာကတော်ကောင်းများဘာကိုရလဲဒုက္ခကိုရတာမှန်ရဲ့လားမှန်ပါဗျာညစွာဘုရားကဓမ္မစကြာဒေသနာမှာဟောတယ်မလားမှန်ပါဗျာဇာတိပိဒုက္ခတဲ့တတ္တဝါတွေဇာတိဖြစ်လာတယ်ဆိုတာပြိဿယေဒုက္ခတွေဖြစ်လာတာဇာတိရလာတာဒုက္ခကိုရလာတာမှန်ရဲ့လားမှန်ပါဗျာဒီနေရာမှာရှင်းပညာရှင်ကြီးတူစက်ခဲ့တဲ့လေးကျိုးကြပြလေးတစ်ပုဒ်ဘုန်းကြီးတို့အမှတ်ရပြီ။ဘာပြောသလဲဆိုတော့တတ္တဝါတွေဟာတဲ့သန္တရာထဲမှာဘဝတစ်ခုကနေတစ်ခုဂတိတစ်ခုကနေတစ်ခုယောနိတစ်ခုကနေတစ်ခုလှည့်ပြောင်းပြီးတော့စံနေကြ။အေးဒါလည်းလို့ဘလောဘဝဘလောခန္ဓာမျိုးကိုပဲရရပြိဿယေအဲ့ဒီရတာတဲ့ဘဝနဲ့ခန္ဓာဒီပြိဿယေကိုခြင်းနာခြင်းပေခြင်းဆိုတဲ့သန္တရာဘေးကြီးတွေကနေလုကင်းနိုင်တဲ့သူမရှိခဲ့ဘူးလေရှိခဲ့တာရှိခဲ့ပါဗျာလောကမှာရုပ်ချောရုပ်မချောပစ္စည်းရှိပစ္စည်းမရှိအာယာရုရှိယာရုပဲအဲ့ဒီဘုဂ်ကမှန်တယ်ပြည်ဘလောက်ပဲပြိဿယေဘဝရဲ့အနေနဲ့အတက်ကြွယ်ပြားနေပေမဲ့လို့ကိုနာတိဆိုတဲ့ဒီတရားတွေနဲ့ရင်ဆိုင်ရတဲ့နေရာမှာတော့ကွဲရလားကွဲပါပါဘုရားမကွဲဘူးတော့ဒါကြောင့်တတ္တဝါတွေကဘယ်လိုဘဝဘယ်လိုခန္ဓာမျိုးကိုပဲရရ။ကိုကြီးနာခြင်းပေးခြင်းဆိုတဲ့အဲ့ဒီသန္တရာပေးကြီးတွေကတော့ဘယ်လိုမှမလောကင်းနိုင်ခဲ့ဘူးတဲ့။ဒါကြောင့်ဘုန်းကြီးတို့တော်တော်ကောင်းတို့သန္တရာမှာကြည်လင်နေရတာဘာနဲ့အနာဂတ်သူတို့ဆိုရင်ကြဲ့သူ့အမေရိုက်ဆိုတဲ့တချင်းလိုပဲကြားဘူးလားကြားပါဗျာသန္တရာမပြတ်တဲ့အရေးကိုဖြစ်ဖန်တာကထက်ထက်တွေးပါလို့မကြဲ့လို့ क्वे ချရလေအဘလောကင်းနိုင်ဟုတ်ပြီဒီပြေရမှာကြီးရရဝေကရနိုင်ငါဤဝေသွားနေကမမလာကွဲလုံးရှာကြရဲ့အငါမချိမပေါက်နိုင်ဘူးတရရလည်းရှေလျှောက်သူမို့အပပြေပြောက်နေကံနေစိတ်ကြရွယ်ယုံနေရနိုင်ဘူးယောရှာညုံယတနာမောင်ကခွာမယောင်မလာစောလေကရာထောင်းသံသာကျုံမကွဲမျောလျက်နဲ့ကူတတ္တဝါရိတန္တရာလေရပုံမိမောင်ထုတ်ပြတဲ့အင်္ဂါလေးပြိတ္တနော်မယဘုန်းကြီးတို့ကတော့ဟောဒီသန္တရာမှာဘဝတစ်ခုကနေတစ်ခုကတည်းတစ်ခုကနေတစ်ခုဘလိုဝင်လေပြောင်းကစံနေကြပြင်တယ်လို့ဘလိုဘဝဘလိုခန္ဓာကိုပဲရရဟိုခြင်းနာချက်ပေခြင်းဆိုတဲ့ဒီတရားဇူတွေကဘယ်လိုကမလွတ်မြောက်နိုင်ခဲ့ပါလွတ်မြောက်နိုင်ရဲ့ဆက်တုဓမ္မအကြီးမြေမိယဌာနကဂါဟရေဆွဲ
kola Dedi madana Miya manga te swelo Wadere tere kutai jya Bambara Kanare kya nyimo Sadaimu ya lamashya Wiba nana nyansa kanga malabya nyam jizama Mieti mudaga anadana kanga Ngamina swemu kiwongkwa Tanga yinye ni bhojiro tura honore ni horye Tanga nare yote miyore miyo piyo lao Laupe nire lathay teya gamiga baduri ronso ye Tanna ye Mana ye Devi ye Reza ye Benau Maya Ali Tanna mana Devi so ye Lame teya gantho uro ka bhojiro tura honore ni Tanna ye yo piyo โอ้ชิสะฮอริตันตระเยยโยมาญ่อบะมีละเกระดุอะเพ็ญเนตวายไล่ตะเพ็ญเนตวายไล่โยมาเพ็ญเนตวายไล่เตยะตะไรสังไผกะอะตุระเกอะเปลิบงยะไลบะปิเกยะมะเตยะตะบะวะเนนะบะวะบะวะมะเยละมะเยละละเตเตยะตะมะนะอุมะวะตันนายะมานายะ เดี๋ยวดีเมยะตบิปริศาอีไอ้หลอกนี่อาจารย์มาได้ยาพี่เนาะปริศาตบบ่ได้วนไปอ่ะไอ้ถั่วลงยาบ่มั้ยเอ้อล่ะเบงก็ลาได้สิรบารณดีเมมุสุชีฮู้ว่าอาจารย์ก็เสวนซาเนี่ยนอกดอกเกญีเมนั่นน่ะเลยได้เปลี่ยนไล่ก็ปริศาอีบาเพ็ดตัวนิตะซวยนั่นเนี่ยสิ ตาเนกิงีเมลีปาจองกะเนียะโลเบบีอวยะโกเกกะปิโดจิไลเดกะอะไดงูนี้บอมาไทปิโดวาตุริยะติมุงเนเกญญาโพจิญินไลโดเอกันตะตุยะเขมโพเนขึ้นเลยเตยะเขมโพเนโกเตปะละยะโดเกญีเมลีมาอะโกยะเมบะเมเดยะกะติสะเมตะสะระดิปิโยโลปารณะติชวยเนโดเนปะโก တောင်းပြဆန်းတဲ့ဝိအေဂရီဒိဋ္ဌပေရယကြီးအဖြစ်မြောက်စားတာတောက်ကြွလိုက်စမ်းပဲလို့ကျင်းစီစိတ်ကူးပြီးတော့တုမပါလာတဲ့စိတ်လုံးများနဲ့လေးစုံတော်နေကအခုဆွဲပြီးတော့ပြစ်လိုက်တာပဲကိညာမူကြီးရဲ့ယေဝမြတ်စွာဝင်လို့သွေးစိတ်နဲ့ပွားပွားတာကအဘွေရာကြီးတို့မှာလဲကြသွားတယ် ကိညာဘုရားပါဘုရားအဘွေရာကြီးကိုလည်းအဲ့ဒီလိုညာတာသိတဲ့ဂိဏယဘုရားအလုံးတရားပြင်းထန်တဲ့ဝေဒနာကိုခံစားနေရ။အော်ငါတို့ပြန်ရတုလောက်သွားပြီ။အသာဆွေရတော့အဲငါရဲ့ခြေကိုဂိဏယကြီးမယ်လေမသိရှာပါလားရဲ့လို့ခွဲခွာရမယ်ရေးတွေးပြီးတော့မှ တောကပရိဒေဝမိတွေတောက်လောင်ရှာတယ်။ပါရိတောက်လောင်။ဒေဝမိတွေဘောချစ်ခင်ဆွဲလန္ဒာကသမှုတရားသစ္စာ။ရိဒယိချစ်ခင်ဆွဲလန္ဒာကသမှုတရားသစ္စာ။တောကပရိဒေဝမိတွေတောက်လောင်ခံစားရတာကဒုက္ခသစ္စာ။တောကရောက်ရတာက ဒါဆိုရင်အဖြေကရှင်းသွားပြီလေဒီကနေ့လောကမှာဘောဂျီလိုသရောကောင်တို့တည်းတွေဒုက္ခတွေကြုံနေရတဲ့ဆိုတာပဲတည်းရေဘာကိုအဖို့ပြုခဲ့လို့အမှုရောက်ဘောပြုခဲ့လို့မှန်ရလားမှန်ပါတယ်ခင်ဗျာဒုက္ခဖြစ်တဲ့ဒုက္ခဖြစ်တဲ့ဆိုတာဘာကြောင့်ဖြစ်အမှုရောက်ဒုက္ခဖြစ်ဟုတ်တယ်မလားဒါဆိုရင်ဒီနေ့ဉာဏ်နဲ့တို့တို့တွေဘဝမှာ အေးဒုက္ခတရားတွေနည်းပါးခြင်းနဲ့ဒုက္ခတွေကင်းပြခြင်းနဲ့ဆိုရင်ပရိသတ်ကြီးဘာနဲ့အောင်လောက်ရမယ်။သမုဒိယနည်းခြင်းသလား။နည်းခြင်းရင်အိမ်ကဟာကြီးတွေအစိတ်ခတ်တာလိုက်တော့ဘယ်နဲ့လဲ။ဟော။အောမလေးကမခိုက်ရပါဘူးခင်ဗျာလေ။ကိုယ်တော်အစားပေးရမယ်လို့ရှိတယ်။ဒုက္ခ။ဟမ်။ပြောတော့လေဒုက္ခနည်းခြင်းလေဆို
ဒုက္ခနဲ့ကျင်ရင်ဘာနဲ့အောင်လုပ်ရမလဲသမုဒိယနဲ့အောင်လုပ်ရမှာခရိမှန်ရဲ့ဒီကနေ့ဘုန်းကြီးတို့ဆိုတော့အောင်ဘောမှာဒုက္ခတွေဘာကြောင့်များနေရတာလို့ဆိုရင်သမုဒိယတွေများနေလို့အဘောပါရဲ့အခုကြည့်လေကိညာဘုန်းကြီးเอ๊ะงาตะซวยเหรอเอ๊ะงาเยเปนี่โหไก่นี่เลยไม่ได้ชาบาละเหรอคว้ยกว่ายามเหยต้วยพี่โดมากอกปริเทวะนี่ตอกหลอกกันซะยะเรสามีจีวิเตสัตตปัตตะโลหิตะมักกิตะวิโรธโหตะยะเหตะวิปันติโตติโตตะเอ้อล่ะไก่นี่อ่ะกูจีခွဲခွာရက်နဲ့အရင်သိပြီးတော့ပို့လိုက်တာပဲ။အဲ့တော့တိတ်ကြီးပဲလေးကဗရမသူ့ဘောင်းတော်မြတ်မှန်သွားတာမသိလိုက်ဘူးလေ။သိလိုက်ရဲ့။ဘဂဝေယျရေဝမှာဘုံငနဲ့လဲသွားတာမြင်လိုက်တဲ့အခါကျတော့အလိုဘောင်းတော်ကလေးများဖြစ်သွားတာပါလေ။ကမကလည်းကြီးလာ။ဘာဝေယျကြီးကလက်ပြရှာတဲ့ကိန်းရဘိုလ်ကြီးကိုပွေပိုက်လို့ယူရင်ကြည့်လိုက်တဲ့အခါကျတော့မြားစုတဲ့ယင်ဝတန်ရကသွေးစိတ်တွေပွက်ပွက်ဓာတ်နေတာမြင်ရတော့ဂိင္ကြီးမဲလေးကမြတ်ရှာရီတင်းမြေကြီးတွေသွေးသွေးစီးပြီးတော့ငုံကြီးလိုက်တာတောတောင်အလုံးသိမ့်သိမ့်ချိုးသွားတယ်ပြိတ္တမယ်အဲဒီလိုကင်းကြီးမလေးကိုကျွတ်တဲ့ကြားရတဲ့အခါကျတော့ဗာရဏသီပြတ်မတဲ့ဘယင်းကဩကင်းကြီးအဘိုးကြီးတော့သိသွားပြီကင်းကြီးမလေးမတဲ့အဘိုးရမဲ့ဤဒီအချိန်မှာသစ္စာမေတ္တာစကားတွေပြောပြီးတော့ရွှေတတ်တော့ခေါ်ဖို့ရငါ့အတွက်ပွင့်သားပြီလို့ပုံပွေရာကနေထွက်လာတာပြိတ္တိဘယ်ကထွက်ပုံပွေရာဘယောဆိုရမနဘယင်းမြင်လိုက်ရတဲ့အခါကျတော့ကိညီမေလေးကအော်သွားတယ်ထိတ်တက်သွားတယ်အလိုကြည့်စမ်းဧကရငါ့ရဲ့မောင်တော်ကိုအစိတ်လူပြတ်နဲ့ပြစ်ခွင်းလိုက်တာဒီလူယုံမှာဒီခိုးလူကြီးပဲဖြစ်ပါလေရှင်မယင်ကိုဘာလို့ပြောလိုက်တာလူယုံမှာကြီးတခိုးကြီးရဲ့သူ့ဘုလို့ပြောရတာပါဘုန်းကြီးတို့ဆိုပြောရပါဘောနော်ပါပါဗျာကိညီမေလေးလေအဲ့ဒါယမနာဘယင်းကိုမြင်လိုက်တဲ့အခါကျတော့မှအဟောထိတ်တဲ့စိတ်ကြီးဖြစ်လာတော့မောင်တော်ကိုအသာရကြပြီးတော့ဆန္ဒတောင်းဖို့ကိုတပြည့်ဆန္ဒတောင်းဖို့ရောက်တဲ့အခါကျတော့မှအဲ့ဒီမှာပြောတယ်ဘာဘောကိုဒီရာပုဂ္ဂပတိမမဝရာတိယဝိသတိဝန္ဒမူလာသမေဝိတောတောယသမာတိတိရာဇာဘုရားတိမတေယမစိစရေဝိသတ်ဒုံယိမမသေဝိသတိမမတလူလူမြီးစုမပြောင်းအကူကြည့်တော့ငါဤဗတေတရေအစိအယွေသိဖို့မပဲ့ပြခြင်းငယ်ချစ်လေးကိုဝရကိယံညွှန်ပြီးတော့မုံဆုံးမှချစ်ရကြရဲ့အောင်ဝရကုလသမေတောကြီးမြေမခရီးတဲ့၌ဝိဇ္ဇတိတဏ္ဍမจิตတရားလေးညံ့ညံ့ပြစ်သည်သောတုံကြီးမမထိုတိဝိသတိပါပေါ်ဖပလုဆက်ဆုံးဝဲရလူယုတ်မှရည်ရသည်စင်စစ်ဧကံအမမင်းဖြစ်ပါလေတော့ဤရက်ဆက်လိုက်တာယုတ်မှလိုက်တာရိုက်ရိုက်လိုက်တာကြံတယ်လိုက်တာဆန္ဒတောင်းတော်ကမစက်ကတွတ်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 နဲ့ပြောတာပဲ။သူ့ဘာသာဝန်အစိမ့်လူများနဲ့အသေးဝေးပြေးခွေးလိုက်တဲ့အတွက်ဒါကြောင့်မချိမနဲ့နဲ့ကိရင်ပဲလေးပြောနေတာ။ပြီးတော့မှမပြောဘူး။မရှင်အားရရာလောကမှာပိက္ခမနာယကိင္ရတ္တဝမတဇဇာယသဘောရာဇပတိဘုံသတုတဲ့။ဘောရာဇမြတ်မစုကိအလိုရင်းနဲ့ဥမြင်တာဂိန္ဒရမြတ်ရဲ့နေပြီမရှိအောင်တော့ရောင်မှာဩတဲ့ငါမောင်တို့ဘေဃာမန္တရေသွေးတန်ရဲ့ရဲ့ခရတဲ့ကွာဒေနာနာရှုမြင်ရပါလေဖြစ်၍မမတပုဂ္ဂိုလ်ဆွေပြုမဲ့အောင်ငိုကြည့်တတ်ရတော့ခိုင်
အဘိဓုရာမရိဒနာယေတံမရိယာတဝါ
မယကမယမဒိနာယောတံကိပုရိတဝတိဩရာဇာပြမဇောဘိအလိုရည်တဲ့ဥမင်းကြီးမယကကမယမဒိနာလိုရှိနေသောကြောင့်ကိန္နရဒဂစေအယွေတမမဖယ်ဖြစ်ခြင်းငတ်ချက်နဲ့သန္တကိညာကိုဝရီသနာမจิตတရားလေး၍မြတ်နဲ့ပြစ်ပြီအဟံတိအပိစိတိကမပြေမရိကနလူမௌချမသွေသေသွားသည်ဖြစ်ပါလေတော့တဝစိဉ္ဇင်းပြီတမီပရိယမယရိနရဏမေတော်မအဖြစ်ခလိုက်ပြီမို့ကိညီမေလိပြောတယ်ငါရတဲ့သိရင်သိသွားပါစေနင့်အပေါ်ပါတော့အချစ်ကဝေမပေးနိုင်ဘူးတဲ့ပြည်ဘာလို့ဝေမပေးနိုင်တော့ရင်ပြမယ်ရဲ့ဘယ်သူမှလည်းအာကိုရမရှိတော့ဘူးဒါပေမဲ့လို့မောင်တော့အပြင်းမသူကမှလည်းပဲဖြစ်တာဒီမဝေပြနိုင်ခဲ့ဘူးဘာရတဲ့ဒီဝေမရင်အပေါ်ပါလည်းပဲခါခါသိသိနဲ့ညစ်ဆန်လိုက်တာမယ်ဒါကြောင့်ဒီလိုရဲ့နေအောင်ကြအပေါ်မှာအလိုတရားသစ္စာဆောင်စည်းအကျဉ်းတကြီးရဲ့ရှိခရီးဘွားတွေထဲမှာစန္ဒဂိန္ဒရီဆိုတာတော်ဝင်သူတစ်ပါးဖြစ်ခဲ့တာပရိသတ်ကြီးပါဝင်သူဖြစ်ခဲ့တာမယ်လားတော်ဝင်သူအမျိုးသမီးကောင်းဘယ်နှဦးကြဘူးအမရဂိန္ဒရီမတိအမူလာရဲ့ဦးလေးဦးပါဗျာအဲ့ဒီလေးဦးထဲမှာစန္ဒကိဉ္စီဆိုတာတော်ဝင်သူတပါးဖြစ်ခဲ့တာပဲနော်မှန်ရဲ့လားမှန်ပါတယ်ဗျာအခုတရားနာနေတဲ့တောင်းဆုံးကအမျိုးတွေတော်ဝင်သူမဖြစ်ခြင်းဘူးလားမဖြစ်ခြင်းဘူးလားတခါကြီးမြတ်စဉ်းစားဖို့ကောင်းပြီနော်ဘုန်းကြီးနှစ်ကြိမ်တိတိသူတို့ကိုမေးတယ်အသက်ထွက်မလာဘူးအိမ်ရောက်ရင်တော့နည်းနည်းပုံစံပေးအောင်မှရမယ်သဘောရှိတယ်။နောက်ပြေးတဲ့ဟာတွေငါရန်တိုက်ပြေးရအောင်ပဲတော့။ဟုတ်ကဲ့။တော်ဝင်သူဖြစ်ခြင်းတကား။ပြေးကြပါလေ၊ဖြစ်ဖို့ကြီးပါလေ။ဟုတ်တယ်မလား။မရသူပြောနေကြတကား။ပွားမပါရင်လေ။မဟုတ်ပါဘူး၊ပြီးပါလေ။တမင်သက်သက်ဘေးကြီးအမလေးဗျာ။မန္တတိုင်တော့တက်ပြလိုက်သေးတယ်ကပ္ပယရပါဒုက္ခဘောမပိုင်မီကပ္ပယရတယ်ကာစီက152ရလမ်းပြန်နေအောင်စီးလို့ရဟင်တော်တို့အဲ့လောက်တော့ဈေးပေါ်လိုက်ဟင်ကြည့်လေလို့ကြအောင်တို့ပြောခဲ့ဘူးလေနော်တို့နဲ့ယင်းကြီးရဲ့အမျိုးသမီးတယောက်အကြောင်းတို့နဲ့တို့သိယင်းကြီးရတော့တို့နိုင်ငံရဲ့ပြည်နယ်ကြီးကတင်ရောက်တဲ့အချိန်မှာသူ့အသက်39တို့နဲ့ဆုံးအိမ်တော်မကြသေးဘူးတကူကြီးပြုတ်ကြီးဒီကဆက်စုတဲ့ဝါဒနာကပါတယ်အဲ့ဒါသူနဲ့တွေ့တော့မေးကြည့်တယ်နင့်အိမ်တော်မပြုတ်တော့ဘူးလားပြုတ်မယ်ဗျာတပိတော့ရှားနေတာနော်အေးအေးသူစိတ်ကြမတွေ့သေးလို့ဒီမှာပေါ့အဲ့ဒါနဲ့နေလိုက်တယ်နောက်တစ်နေ့ပြန်ဆုံးတယ်သူ့အသက်40မပြောင်းလဲသေးဘူးဒီအတိုင်းပဲအဲ့တော့ကိုကလည်းထပ်ပြီးနေတော့မပြုတော့ဘူးလားပြုမယ်ဗျာတဲ့တပည့်တော်ရှားနေတာဘာလို့နေတာလဲအဲ့တော့ကိုကလည်းစောင့်ကြည့်တယ်နောက်တစ်နေ့ပြန်ဆုံးဒီအတိုင်းပဲမပြောင်းလဲသေးဘူးအသက်က41အဲ့ဒါနဲ့ပြန်တွေ့တော့ကိုကလည်းထမ်းမေးသေးတယ်ပြည်တယ်မဟုတ်ဘူးနေအိမ်တော့မပြုတော့ဘူးလားဆိုတော့သူကလည်းစိတ်မရှိတဲ့ပြည်တယ်ပြုမှာကိုတော့တဲ့တပည့်တော်ရှားနေတော့တယ်ဒါနဲ့စိတ်ထဲသင်္ကန်းမကင်းဖြစ်လာလို့သူ့ကိုမေးကြည့်တာကိုကနို့နေသားမအောင်ဒါနဲ့နင်းကဘာများရှာနေတာတော့ဆိုတော့မှသူပြောတယ်လေတပည့်တော်ရှာနေတာတခြားမဟုတ်ဘူးဦးစင်းရဲ့တဲ့ရွှေတည်နဲ့နေခြင်းပေမဲ့ပကာကိုရှာနေတာမရှာအေးရွှေတည်နဲ့နေခြင်းပေမဲ့မပါလို့ရရင်တော့ဟေးတောင်တော့ကဒုအမလေးဒုညွာလေးကောက်ခါလာမပါနေလိုက်သွားကွာတို့သဘောတူတယ်အမေဟဲ့ဒီကြီးကိုနေခင်းကသူ့ပေးပါလေကျန်တာကို့အပိုင်းပေါ့ဟုတ်ဘူးလားအဲ့ဒါကြီးကအဲ့လောက်နေနေနည်းဈေးလေးတင်ပါဦးဘယ်နဲ့အခုတော့ဟုတ်ပါဘူးတော့ဘောမပိုင်ဒီကပိုင်ရတယ်ဈေးပေါ်လိုက်တာကြီးတို့ဈေးရဟမ်ဒ
ဒါကြောင့်တော်ဝင်သူဖြစ်ကျင်သလားပြီးတော့သူတို့ဒါကြောင့်အဆန်မထွက်ရဲတာ။အော်ကိုလည်းခုမှပဲသိတော့တယ်နော်။ကို့အမျိုးကြောင့်ကို့ခုမှသိတာကိုဖြစ်နိုင်ပါလေ။မျက်နှာလေးကြည့်ကလေးကဟင်။အခုကြည့်စမ်း။ဘာလဲဒီမိမရင်ကရွှေနဲ့စီးစိတ်ဒီမရစီးစိတ်နဲ့ဖြောင်းရောင်းလာတာကိုကိန်းကြီးမယ်လေးစိတ်တစ်ချက်ညွတ်ခဲ့လား။မညွတ်ခဲ့ဘူးပြိတဲ့။ဒါကြောင့်လည်းကိန်းတယ်လို့ဆိုတော့တော်ဝင်သူဖြစ်ခဲ့တာ။မယ။အဲ့ဒါဗာရဏီမင်းရင်ကဘယ်လိုမှစီယုံလို့မရဆွဲဆောင်လို့မရပြောလို့မရတော့မှစိတ်ဆုံးမှန်ဆုံးအဲတော့ရင်တရိစ္ဆာန်မရွှေနဲ့တော့ဤဘောပါခေါ်နေပြီလို့သင်နဲ့မလည်းရောသင်မပြောနိုင်ခဲ့ဘူးဒီတော့ဒီညာဒီကနေမှစင်နေကြတယ်ငွေတန်းကားတွေရဲ့အစာဖြစ်တဲ့နေရစ်ခဲ့ပြီတော့အဲ့တော့မှစိတ်ဆုံးမှန်ဆုံးနဲ့ဘာမှမရနိုင်တော့ဘူးဆိုတာလည်းသိရတော့ပါတဲ့လက်နဲ့လေးညာထမ်းပြီးတော့မှတော်ရံကနေပြန်သွားတယ်ပြိတိုင်းဘယ်ပြန်သွားဘာရဏတိပြန်အဲလိုဘာရဏတိမိမရင်ဖဲခွာသွားတဲ့အခါကျတော့ဗကင်းကြီးဘွယ်လေးကတောင်းတိတ်ဘောကစဉ်လာအေးအစိမ့်လူပြန်မှပြီးတော့ဘန်းပွေရာကြီးကိုလက်ကြနေတယ်ပေါတော့ကိုပွေပိုက်လို့မျက်နှာရင်အဲပြီးတော့ဗရှက်ကြီးတကယ်မျက်ရည်လေးသွင်းသွင်းစီပြီးတော့ငိုကြွေးရှာတယ်အလုံးတရားသစ္စာဆောင်သည့်အကျဉ်းသားကြီးခဲ့ရတဲ့ချစ်ခရီးပေါ်မြတ်ဖြစ်ခဲ့။စေယောနစ်ကကျွမ်းချစ်ခဲ့ကြရတဲ့ကျဉ်းသားမြတ်တို့ရဲ့ယူရတွေ့တာချင်းလွန်ကဲခဲ့တဲ့ဘဝခရီးပေါ်တွေဆိုတော့လည်းအသေးကျွမ်းမတဲ့အပူမိတော့တောကကြီးရောက်ခဲ့ရဘူးပေါ့ကြည်မပြည့်ဆွေဒီမဲနဲ့ဤဝမရဲ့လဲဝဲဆွဲလည်းရမခွဲဖို့ပါတိရကဝဲအောင်သာဆဲသာသိလောလာနိုင်ခွဲရတော့ပြီဆဲသာစစ်တော်မင်းနေမောင်းတို့တောင်ဤမဝါတဆင်ကားကမောင်းသာတပတ်မေတပတ်နဲ့ရွှေလန်းဆွဲကင်တွဲကြရင်မုတ်ကင်ကူဝတူရောက်ကြတော့မောင်းကရှိဝင်နန်းလေးသိနေမဲလင်းတော့ကပါရရည်ယုယယုကဒုမဝါရီကုတရားသောနတ်တိကြောင့်လည်းတယောက်တလဲသူပြိုင်တွင်း၍တောင်းရင်တော်တော်စိတ်နဲ့တည်းနဲ့နေကိုကြီးပြီးတော့ဂိတ်ဒီမဲလေးခမြမောင်တော့ကိုလွှဲနေတာပရိသေရေဘုကိုလွှဲနေတာသူရဲ့မောင်တော့ကိုလွှဲနေတာဟေဝတော်နဲ့တော်ဝါမှာခေါင်းလည်းကတောင်းပန်လုံးလုံးပေါင်းတဲ့ဆုံးအတူတက်ကြတဲ့အခါမေတ္တာမောင်းတဲ့ဘက်နဲ့ရှေလံမြင်းမြင်းဆွဲပြီးတော့တက်ခဲ့ကြ။ဂူဘောင်းကအတူရောက်ကြတဲ့တော်လည်းပဲနတ်မှုနတ်တဲ့မောင်းကရှေကဝင်ပါတယ်ကနမရောကိန်းကြီးမဲလေးကနောက်တော်ပန်းကဘဝခြေတက်လိုက်ပါခဲ့ရာ။အတူတရားနဲ့ကြောက်ကြပါကြီးမိမလည်းပဲမယောက်သားတွင်တို့မပေါ့မပြားမကွယ်ရှောင်းသွားရဲ့ကအခုတော့ကြည့်ဆန္ဒတောင်းကြီးပြည်သားတွေမှာဆေးရတက်ရသွားရလာရမြည်မြည်မပြမရွှေမပြရင်ဝမခံစားရပါလေမောင်တော်ဖရာအသဘကချရတဲ့မောင်တော်ပြဖရာနှမတော်ရဲ့ကြည်ကြည့်ရှုလို့ဆင်ခြင်တော်မူလဲပါလို့ဟိုတော့ကကမောင်မေတ္တဘာသူသွားခဲ့ကြတဲ့ရောက်ကဘာကြီးတွေကလည်းပဲချောင်းချစရာတိဖြစ်လို့နေပြီဖရာဩတဲ့ချိန်ကောင်းကဓမ္မနဲ့မောင်းမြောင်စကားနဲ့တောင်းကန်းဆွေမှာဘဝကိုဖတ်တွေ့ကျဲပြီးတော့ပျော်ခဲ့ကြတဲ့ဘဝရာကြီးကလည်းကြက်သေးမရှိပြက်ကျွေးလည်းရရှိနေတာဒါပြီးတော့ကြည်စမ်းပါအုံတော်လာမောင်းတော်ဖရာဩတဲ့ချိန်ဝန်ခါလုံးကဓမ္မနဲ့မောင်းပန်းမျိုးစုံတွေကိုခွတ်ဆုပ်ပြီးတော့မှမောင်တော်ဆွတ်ကျူမိတဲ့ပန်းတွေကိုမေကတိကုန်ထုံးဝဲပြီးတော့ဘဘူရာကြီးကိုမောင်ကတိုင်းဝတ်တူရာပြီးမုန်းပြီးတော့သာယာကျုံငိမ့်တဲ့အပန်းနဲ့တင်းတချင်းတီဆိုပြန်တော့နမတော်ကလည်းနမုနနသတဲ့နဲ့ကောပြန်ကျွေလကလေးတစ်ပတ်ရှက်ပြီးတော့ကခဲ့ပါလေအခုတော့ကြည့်အေးလေးကျေကျေဆွေးပေါ်အောင်အ
ยิงเวดกูกันเนี่ยยิงเวดกูกูมาเบี้ยวดกูเนี่ย
Mau bayar apa cinta dari yang bimu Mekra yang menang disari mempau gure Ritai Bapak Nung Chonama kanyaya noga gawama mogaya nari Sanye suli yang bimu acu Acu bimu kau ngere apsi suli yang acu ne Aluan bawa ku sekhan sama Tanda gaya kau nego kini meliga tumam lo biopya ไอ้โยนไหนมาเองอ่ะที่จะมีเมียเนี่ยก็จะโดนเอาเราจีบกันอย่างวันตาปีติพิยาชาเลยเอาเราจีบมาพี่วันตาปีติพิยาเราโอ้สนิโกสนิเนี่ยยากขนาดกูพอได้ไหมได้ยังไงเนี่ยน้องกันมาสนิเมียเมียกันไหนมาเนี่ยส่วนยังไม่ได้ยินเลี้ยวจ้าเดียดว่าอากูยังเสบไม่เอาจ้าดูอันด้วย เอ็งก็รู้มั้งว่าเป็นเรื่องที่ไม่อะไรก็สุดมันเป็นที่ไม่สวยหรอกเลี้ยวจ้าเรียกว่าเจ้าเสียก้าวส่งเนี่ยนี่ก็ส่งยันดูจีเบ้ไม่ยังไม่ยังดีนั่นดูจวนเวทบอสเซงกันลุ้นไม่เชื่อสวยยิ่งเชื่ออีอภิเษกมึงก็ไม่ยังอยู่กันยันดูจีเบ้ไม่เสียอี มาลิเซียเราอยากไปเยอะแล้วก็มาสนิมยาสุดาอันนี้ก็ว่าพ่อแม่ได้ยาเรียนยุทธวิริยะด้วยเอ๊ะไม่ได้สิเนี่ยชิ้นใหญ่ใหญ่มาเราไม่ได้ยิบมาบ้านย้อนยามมาชิบุดาวิเมลุตัวเราก็จะโดนยามมาจีเมน่าชิ้นนั้นเราเยี่ยยุ่งเรื่อยไปเราไม่อันนี้พิวเราไม่ส่วนเจ้าเสียกองตรงเนี่ยจีเลยตรงเยี่ยนุยิบา ไม่ยังล่ะไม่ยังล่ะถ้าเจ้าจะนิมิตอะไรก็เลยไม่ยังจะชิบุลูกหลานมันลงมาล่ะไอ้ลูกจะนิมิตจะนิมิตอะไรมาเรื่อยๆเรื่อยๆส่วนยังไม่ได้เลี้ยงจ้าลูกยังจูซี่ว่าเลยว่าก้องกันละมาก้องมุลาไม่ยังล่ะที่ลูกมาโมเป็นจะนิมิตอะไรก็สุดมันเป็นไม่เป็นที่ส่วนนั้นเลี้ยงจ้าลูกก็อารมณ์อันตรายจีเอโน่ไม่ยังล่ะถ้าเจ้าลูกมาโยยาเรื่อยๆตัวมันดู ไอ้ดูแบบนี้แต่วันนี้เนี่ยดูแล้วว่ามองเห็นสัตว์นี่ได้แก่จามีเมลุอัตุยมาดูเนี่ยไอ้หนาวนี่เลยเป็นโลกาชิลามิชิบุล่ะปฏิทาบุลูเรนโนโลกาไอ้หนาวนี่ก็ยิ่งชาวนั้นก็จะเรียกมาเดือนเดือนน่าเลี้ยบุพิมามุจินามุยุยามุกุญยัยเป็นมุดาริยาโลกาจะรับโลกาบุล่ะไม่โลกาเด็กไปได้ไม่ละ เพื่อนเราเนี่ยติการบุรีเนี่ยใช่ยังนะมาไอ้เราเนี่ยตายยังรักใครเนี่ยรักดูเขาเยอะนะไอ้เราบ้างเขาเป็นเนี่ยเมื่อวานเนี่ยกับวันเลสุยเนาะไปได้ยี่ตัวบีบอ่ะพอได้ไหมล่ะไปเรียนนอกกันนะการกันจะเป็นแค่เดียวอยากจะรู้ดูกันไอ้ยังนะมาใบจ้านั่นสิหน้าอีโมยเต้าซ่าไอ้เจ้านั่นสิไม่อยากทำอีกแล้วยิ่งบ้านไม่ใช่ยิ่งบ้ากันจ้า เออกูอยากจะมาเก่ามาเก่าเยอะแยะกูเออเดี๋ยวมาเก่ากูรอปีนี้ลูกกาละนะเดี๋ยวเราต้องสามัญจังตัวบีพงศ์ยี่วันเดียวกูเก่าต้องการตัวอยากจะมาเก่าหนาเนี่ยเป็นจังหวะพงศ์ยี่วันนี้ไหนเสพไปอะไรเด้อกูอยากจะมาเก่ากูเด้อสุดสุดที่ก็เสกกันได้ป่ะเออเราจะเรียนรู้เขาเบียร์กูมาเรียนลูกกาโอ้ฮาร์กาไอ้ยังทำมาไม่ยากชิดเด้อ ยังทำมาแบบนี้อังมันนี่แต่ช่วงนี้ไอ้นี่นั่งอะไรมาไปไอ้ดาวก็เบี้ยวบุญสุลามาเนี่ยกูทุกข์ค่ะไปวันนี้เราเดียวไว้ด้วยมาอะไรวันนี้เราจูเรนเอาไปเลยมาสังเกตสิตรงนี้เดี๋ยวเราสิอะไรเราจูรอไอ้นี่เดี๋ยวยังทำมาเดียวกว่าละอะไรเราไม่รู้ละกันเลยวันนี้กูเบี้ยเนี่ยเราตู้บุตรเต็มไปทุกอย่างมันไม่ใช่หรอกเราตู้มาไม่เดียวหรอก สกันเนี่ยดูเลยก้าวไปดูก้าวแต่ไหนนะฮะดูกันไหมก็เป็นเรื่องมาสักคำนี้เราก็ดูแทนเนี่ยมูวี่เราเนี่ยเดี๋ยวหอมเนี่ยเนาะไอ้เรื่องเนี่ยดูรู้กันไอ้เรื่องเนี่ยดีมากไหมไอ้ดาวมันอยู่เรื่องนะกว่าเดี๋ยวส่งเดี๋ยวแท้ท้องเดียวกับเขาหน่อยโอ้เต๋อรู้อะไรเนี่ยเราดูอยู่ก็วิจารณ์เนาะไอ้เรื่องสนาเกณฑ์ยาริซะเรื่อยๆเกณฑ์ยาริ สนาต้องมาบอกแล้วเดี๋ยวไปเลยแต่ว่าสนาต้องมาอัตตาสูงดีแข่งตัวเดียว
အဲ့ဒါနဲ့မြတ်စွာဘုရားကဒီသန္ဓေကိဉ္စီချက်ကိုဘသူဟောနေရလဲရတ္တောတရားမင်းသမီးကိုဟောပြတယ်မြတ်စွာဘုရားဇာတိပြည်ဝင်လာတဲ့အချိန်ရတ္တောတရားရဲ့တိုက်ခန်းဆောင်ကြွလာတော့ရတ္တောတရားကရဲ့ရည်ရည်နဲ့ဘုရားကိုရှစ်ခိုးနေတာမှတ်လားမှန်ပါဗျာတယောစီလက်ကျန်လေးနဲ့ရှစ်ခိုးနေတဲ့ရတ္တောတရားကိုမြတ်စွာဘုရားကတော့ပြတာအဲ့ဒီရတ္တောတရားရဲ့တယောစီလက်ကျန်ကိုအခုသန္ဓေကိဉ္စီဇက်တော်ကြီးဟောပြီးတော့မှရှင်းတတ်ထုတ်ပေးလိုက်တာသန္ဓေကိဉ္စီဇက်တော်လည်းဆုံးရတ္တောတရားရင်ထဲမှာတောက်လောက်နေတဲ့တောက်ကအပူပြီးတဲ့ငြိမ့်ပြီးတော့ရဲ့ရည်ဆက်သိခဲ့တာပဲ။ဘာဆက်သိခဲ့အဲဒီလိုရဲ့ရည်ဆက်သိတဲ့အခါကျတော့ဘုရားကိုယ်တော်မြတ်ကဇက်တော်ပေါင်းပါလေ။ဟိုလိုအခါကပြမတ္တပယင်ရေကုအခါဒေဝတ္တဖြစ်လာတယ်။မိမုတ်စိုးကဘယ်လိုဖြစ်လာလဲ။ဟိုလိုအခါကတရားပြင်ရေကုအခါရှင်သူရုဒ္ဓဖြစ်လာတယ်။ဟိုလိုအခါကကိဉ္စီမရေတိယခုအခါရတော်ရဖြစ်လာတယ်ဟိုလိုအခါကကိဉ္စီဘုရားတိယခုအခါငါဗျာဖြစ်လာတယ်လို့ဇက်တော်ပေါင်းပြတော်မူလို့သစ္စာဓမ္မပြတော်မူပြီနမတော်ရတော်ရဥပါရေအာယုဖြစ်တဲ့ဟောဒီခန္ဓာကဘာတိဒုက္ခသစ္စာခန္ဓာကဘာကဘာသစ္စာအဲ့ဒီခန္ဓာကဘာဒုက္ခသစ္စာတရားကိုသူရောက်မှရောက်သူတော့မှမှလာသွားကြည်လင်စိတ်မတည်အောင်ဒိဉ္ဇင်ကဆွဲလန်းတတ်တဲ့တဏှာလောဘတိသမုဒယသစ္စာတဏှာလောဘကဘာသစ္စာအဲ့ဒီတဏှာလောဘသမုဒယသစ္စာသိအောင်ရဲ့လို့ရှုမှတ်ကပွားများရတဲ့မဂ္ဂင်၈ရဲ့အကျဉ်းချုပ်ဒီမဂ္ဂသစ္စာမဂ္ဂင်၈ပါးကဘာသစ္စာအဲ့ဒီမဂ္ဂင်၈ပါးအကျဉ်းချုပ်လို့ရှုမှတ်ကပွားများလိုက်လို့ဒုက္ခရဲ့ကြောင့်တရားဖြစ်တဲ့သဘုဒ္ဓရားတွေကတဏ္ဍလောဘတွေလို့နောက်တဲ့ဘဝတွေခန္ဓာတွေမဖြစ်တော့တာကនិရောဓသစ္စာသစ္စာပဏမနိရောဓ။အဲ့ဒီအစဉ်တိုင်းပြောကြည့်အောင်ဒုက္ခသစ္စာသဘုဒ္ဓရားသစ္စာនិရောဓသစ္စာမဂ္ဂသစ္စာသဘောပေါက်ပြီလား။ပါပါတယ်ဗျာ။အဲ့ဒီဆိုရအောင်ဒုက္ခလူကုန်သိအောင်ရှုမှတ်ဘာကူရဲအိတ်ငိုက်နေပါလေဆိုပါပဲဆိုပါချင်တယ်ဒုက္ခလူကိုတိအောင်ရှုမှာဒုက္ခလူကိုတိအောင်ရှုမှာသဗုဒ္ဓရာကိုပေနိုင်မဲ့နိရောဓနဲ့ဆိုင်ရမြတ်တော်နိရောဓနဲ့ဆိုင်ရမြတ်မဂ္ဂနဲ့ဇာပွားရမယ်မင်းနမရှိကတိရောမင်းနမရှိကတိရောအနုပါတိနိဗ္ဗာန်နေဒုလည်းရောက်ကုလိုတွေ့လို့ကုသိုလ်ရေမုကျူစားမယ်ကျူစားမယ်ကျူစားမယ်လမိုင်းမကပ်ပါဘူးဟာကိုဘာသာကိုတပါးရင်သွားပြီးတော့တရားသိမယ်နားထောင်စိုးမနေနဲ့တော့ဒုက္ခလူမုတ်တိအောင်ရှုမှာသဗုဒ္ဓရာကိုပင်နိုင်မယ်និရောဓမျက်စိုင်ရင်များတွင်မဂ္ဂသစ္စာပွားရမယ်မင်းလမရှုကသီရောနုပါတိနိဗ္ဗာန်နဲ့ဒုလေးရောက်ကုလို့တွေ့လို့ကိုယ်တို့ရေမို့ကြိုးစားမယ်ကြိုးစားမယ်ကြိုးစားမယ်တဏ္ဍာရတောတသိဋ္ဌိဝဝိတ္တံတေတဝတေယောဘဝေဓမ္မနာဝောသမရုရှတရသူဘဝသရံဣမဓမ္မရေတငယတိဝတ္တမြတ်တရားကိုသုတ်တော်နာကောင်းစွာကြည်ညိုနာယုံမသခွေရရကုန်သောသောမေတ္တာချက်ကိသူတော်လင်းဖြစ်ကြသည်တေတ္တာပရိဒါဘောသူတော်ကောင်းတို့သည်ပန္နရသောတသန္တရာပြုတော်ရေးဖြင့်ကိုစိတ်တော်ဝါဖြတ်ကြကုန်၏တယောဘဝေကာမရူပအရူပဟုဘဝသုံးတကုန်သုံးရကိုဝိဒသတေဝမိညာလေးစင်ယုံပြည့်၍ပောက်ပွဲပြည့်စည်နိုင်ကြကုန်၏တပဏဝနေပေါင်းမခင်သိဝရည်ဒီပေါ်တော့သာဘာရောရှာကောင်းစွာတည်စီကြကုန်လျက်ဘဝသာကရ
ဒီနေ့ညမာဒီလူရှင်6ဦးမှခုနှစ်သိန်း2000ကျပ်တိကြားဓမ္မပူဇာလူရှင်များနဲ့နည်းနည်းရမှာတရားနာလာကြကုန်သောဓမ္မမိတ်ဆွေပေါင်းတို့မှနေပြီးတော့စုပေါင်းစုဆောင်ပြီးတော့ဆက်ခုနှစ်သိန်း9000ကျပ်စုစုပေါင်းဓမ္မပူဇာလူ23သိန်း1500ကျပ်အားရှယ်ရော်ဖျားဤတပ်ပြတန်အနန္တမြတ်ဗျာရှယ်ရော်ဖျားလူရှိတဲ့ခါမှာရဟန်းတော်များနဲ့အဆက်တော် 阿龙达鲁婆比巴，阿鲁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 ，下罗什米亚比亚，亚瑞罗罗，达那米亚奈，今巴比罗阿多达玛杰米奥，乌耶米亚吉苏萨，土地阿维古昌久比奥，达那米亚迪达古古梅，西罗鲁，提绍塞。 ပေးမှန်တော်လူမွေးရမည်တရားဝဲဖြစ်မြောက်ရင်မှတည်ဘူးဓမ္မပူဇာလူဝေယဝဆနဝကာမလူဖျားစင်းကြည့်တော်နဲ့နဝကာမလူမတော်ရင်ပိုင်ရှင်များရင်ကျူပို့လူဆက်သုံးစီလူမန္တလူပန်းလူယုတ်တန်ရိုက်ဦးထုတ်လို့ရည်လူတန်ချက်ဆက်လူတောက်ရည်တန်လူဖြောရည်လူတရားဝဲဖိတ်စာလူပြည့်စစ်လေးလူတရားဝဲကြောညာဆိုင်ဖို့လူကင်းစုရက်ွက် ရက်ွက်သူရက်ွက်သားများကုသိုလ်ရှင်များနဲ့ဒေါသလူအဖွဲ့ဟာရတာဏနဲ့ဝေယဝဆပုဂ္ဂိုလ်အားဒီဆက်တွန်ချများတန်းပြေဝေပါယံပြန်ပြီးတော့ခြေစုံဥခိုက်ရူတီစွာရှောက်ထားအပ်ပါလေခင်ဗျာကဲအလုံးပြန်တဲ့ဆွေတော်မျိုးတော်များယနေ့ဘုန်းကြီးတို့ကြောက်တော့ဟောကြားနာကြားညီညွတ်ရတဲ့ဓမ္မသဘင်ရရှိလာတဲ့ဓမ္မပူဇာနဝကမ္မလူတော်ဝိညာဉ်မှ ဘုရားမြတ်ကျေးဇူးဆက်ဓမ္မသဘင်ကြီးနှစ်စဉ်နှစ်စဉ်မပြတ်တမ်းဆိုလိုဆင်းတဲ့ကျင့်ပါပြုလုပ်နိုင်ရန်ဟောဒီဓမ္မမိမှန်တော်ကြီးအတိကအဖြစ်အရေးကြီးပါတယ်အဲ့ဒီဓမ္မမိမှန်တော်ကြီးအတွက်ဘုန်းကြီးတို့နဝကမ္မလူတော်ငွေကျပ်၅သိန်းပြီးတော့ဘုန်းကြီးတို့ကြားလိုက်တဲ့တရင်တွေတစ်ခုကတောင်စွန်တိုက်နှလုံးဆိုင်ရာနာယကူညီမှုအသိန်းထူထောင်နားတယ်လို့လည်းပဲဘုန်းကြီးတို့ကြားပါတယ်အ
ဒါနလို့ဒီလိုဒီမှာခံယူပါအဲ့ဒီကုသိုလ်ဒါနနဲ့ယနေ့အလုံးစုံတို့ကောင်းလို့စီပူပြုလို့အထုတ်ခဲ့ကြတဲ့ဒါနသီလဘာဝနာဝေယဝဆကုသိုလ်အပြားပြားကို32ဘုံရှိကြကုန်သောဝိညာဉ်များစွာတတ္တဝါတို့မိမိတို့နဲ့ဓာတုဓာတ်မြတ်ကိုစီကိုငါရနိုင်ကြပါစေလို့မေတ္တာစန္ဒပြုကအလုံးရေကြအမြတ်ဘေးဝေညာစုလိုက်စုဤသို့ပြုရမြတ်ဘုံများကြောင့်ဓမ္မ
ji ime mi di sheki thau cha lam ba gau be yau ya ba lo yau ya ba lo to do ba wa jin le ya le dukkha be de ပါရမီရှင်သူတို့ကောင်းမြတ်ဖြစ်ကြပါစေ။